သူများအားကိုးရတာမဟုတ်ဒါပေမဲ့တစ်ခါတည်းလေးကြားလို့ရှိရင်လူတစ်ယောက်ကမိမတော့လကောင်ယောက်ျားတော့လကောင်မိလို့ရတဲ့ပခုံးတစ်ခုလိုချင်တယ်ဒီလားမိလို့ရတဲ့ပခုံးဆိုအဲ့ဒီလူကမိန်းကလေးဖြစ်ချင်လည်းဖြစ်မယ်ယောက်ျားလေးဖြစ်ချင်လည်းဖြစ်မယ်ပေါ့နော်ဟိုလို1500နဲ့ relationship မဟုတ်ဘူးဆိုရင်တောင်မှကိုယ့်ကိုနားလည်ပေးတယ်ဆိုတော့ဟိုပခုံးတစ်ခုလိုရဲပေါ့ညမအရန်စ조사ရမှာတယ်လားညမအရန် active ဖြစ်တယ်ညီမစီမှာအလုံးနဲ့ပတ်သက်ညီမအရင်လောဘရှိရပြီညီမကလေဟိုလူကအိတ်ချင်တောင်မှလေစိတ်ကအလုံးလုံးနေတဲ့အချိန်မှာညီမအိတ်ဆေးတောင်းတာညီမကိုအိတ်မပြော်တော့ဘာလို့ဆိုညီမအရင်နားလေသွားတဲ့အချိန်မှာငါအတွက်ကငါရှိမှရမယ်ဆိုတာဖြစ်သွားတာပေါ့နော်ဟိုဒီဥစ္စာအပေါ့နော်ရှင်ယွန်းကဒီ brand နဲ့ပေါ့နော် Royal Gain နဲ့ကိုစာချုပ်ချုပ်လိုက်တာဒီ Stone Gas ပေါ့ Stone Gas ဆိုရဲဒါအမျိုးသားတွေတောက်တဲ့ဆေးလေးပေါ့နော်အဲ့ဆေးလေးကိုဒါကြော်ညာရေးပြီးဖြစ်တာပါဒါပေမဲ့ဟိုဆေးဆိုတဲ့အမျိုးအားကြတော့လေရှင်ယွန်းကဘယ်လိုပြောရမလဲကိုပတ်ဆံရတယ်ဆိုတိုင်းလဲကြော်ညာတာမဟုတ်ဘူးဒီဆေးအားကြတော့ဒီဆေးကိုသွင်းတဲ့သူတွေကပေါ့နော်တရားဝင်ဆရာဝန်တွေကိုယ်တိုင်သွင်းတာပြီးတော့ဒီဆေးကိုပန်းလိုက်ရဆရာဝန်ကြီးတွေကိုယ်တိုင်ပေးရပေါ့နော်အဲ့တော့ရှင်ရောကကျတော့ယောက်ျားလေးဖန်များရပေါ့နော်အဲ့တော့ကိုယ့်ရဲ့ဖန်ပွားင်းတွေအတွက်ဒါသူတို့ကိုကဘလို့ကူညီနိုင်လဲပေါ့နော်အဲ့တော့သူတို့အတွက်ဒီဆေးလေးကိုကျန်ရပေးဖြစ်တာပါဒါအမျိုးသားအားဆေးပေါ့နော်ဒါ supplement ကမိန်းကလေးတွေကကော်လာဂျင်တောက်တလို့မျိုးပေါ့ယောက်ျားလေးအနေနဲ့လည်း supplement အနေနဲ့တောက်လို့ရပါတယ်ဟောပေါ့နော်ဒီလူတယောက်ရဲ့ဘဝမှာဟိုsaturation နဲ့ပတ်သက်တဲ့ဟာပေါ့เนาะ 100% မဟုတ်ဘူးဆိုရင်တောင်မှ 80% လောက်တော့အရေးပါတယ်လို့တော့ညီမထင်တယ်။ဘာဖြစ်လို့လဲဆိုတော့ကိုကလူတစ်ယောက်ကယုံကြည်မှုရှိနေရယ်ဒီ saturation ဘိုင်းနဲ့လည်းဟိုကိုယုံကြည်မှုရှိနေရယ်ဆိုရင်ဘယ်နာတော့ဘယ်လိုပြောမလဲဘယ်နာတော့ကို confidence ရှိရယ်ပေါ့ level ချင်းယောက်ျားလေးချင်းပဲဖြစ် main ကလေးချင်းပဲဖြစ်ရှင်လာရယ်ဆိုရင်တောင်မှကိုယုံကြည်မှုရှိတဲ့ယောက်ျားလေးကပို့ပြီးတော့အလုပ်လဲပို့ပြီးတော့စ조사တယ်ပြီးတော့ခါကြတော့ဘယ်လိုပြောရမလဲပို့ပြီးတော့လေသူတို့ active ဖြစ်တယ်ကိုယုံကြည်မှုရှိရောဘာလို့လဲအဆင်ပြေရပေါ့နော်အဲ့တော့ဟိုကိုယုံကြည်မှုရှိစေချင်တာဒီဆေးကဟိုဒီဆေးရောက်ကထပါတော့ဒီကိစ္စအတွက်ဖဲရလို့တော့မဟုတ်ဘူးသို့တော့အမျိုးသားရဲ့အတွက်လဲဒါဟာတစိတ်တစ်ပိုင်းဟိုဒါအရေးပါတယ်ပေါ့နော်ဒါဘလို့ကြောင့်လဲဆိုတော့ရှင်ယွန်းဆိုရင်ကွာအရှင်ယွန်းတိတ်ပြီးမိန်းမမဆန်တဲ့ချိန်ကကြတော့ယောက်ျားလေးတငယ်ချင်းတွေရှိတယ်သူတို့ရောလဲရှင်ယွန်းဆိုမိန်းမကြီးလို့ပေါင်းတာမဟုတ်ဘူးသူတို့ကကြလဲဟိုယောက်ျားလေးပေါင်းတယ်လို့ level ပေါင်းကြတာပေါ့နော်အဲ့ခါကျတော့သူတို့ယောက်ျားလေးချင်းတချို့စကားလုံးနေမှာဆိုရင်သိတာရယ်ပေါ့နော်ဘယ်လိုပြောရမလဲအဲ့လိုမျိုးနဲ့ပတ်သက်ပြီးတော့ကို confidence ရှိရယ်ဆိုတော့ယောက်ျားလေးကကြတော့ဟိုပို့ပြီးတော့ဟိုသူ့ရဲ့လူနေမှုတစ်နေ့တာ lifestyle ဘယ်လိုကိစ္စမှမဆိုပေါ့နော်အဆင်ပြေရယ်ပေါ့အဲ့တော့ဒီဆေးကကြတော့တခြားယောက်ျားလေးတွေလိုမျိုးတစ်ခါအသုံးတောက်တဲ့ဆေးမဟုတ်ဘူးဒါအငြင်းတဲ့အတွက်ပေါ့နော် supplement အနေနဲ့မိဝဲနေတဲ့ဆေးဆိုတော့ကိုလည်းချက်ရရောက်တာဖြစ်တဲ့အတွက်ဒီဆေးကိုတော့ highly recommend ပေးပါတယ်ကိုတိုင်လည်းယုံကြည်လို့ဒီဆေးကိုကြော်ညာဖြစ်ရပြီဖြစ်တာပါအရန်ရှိပါတယ်ရှင်ယုံကကြောက်လေရှင်ယုံရဲ့ယုတ်ကကြောက်နည်းနည်းပေါ့ဟိုဘယ်လိုပြောရမလဲမိမမဆန်တာရဲ့ပြီးအတန်လည်းမိမမဆန်တာရဲ့အညောင်မလုပ်တတ်တာရဲ့အကြောင်းမလို့ဒါလူတွေကရှင်ယုံဆိုရင်ကွာဘာနေနေအရာအလုံးအားရှိရဲ့ပေါ့နော်မခံစားတတ်ဘူးလို့ထင်နေတာတကယ်မှကြတော့ဟိုကင်မရာအရှိမမြင်နေရတော့ဒါညီမရဲ့ professional အလုံးမလို့ပေါ့နော်ညီမမှာကြတော့ညီမကို supporting ပေးတယ်ဆိုတဲ့ဟာမရှိဘူး supporting ဆိုတာကကွာငွေကြေးအဖြစ်ပြောတာမဟုတ်ဘူးအဖက်ဖက်ကပေါ့နော်ကိုရင်ကပဲလူတွေအကုန်လုံးကိုကိုကပဲဆွဲခေါ်နေရတယ်ဆိုတဲ့အချိန်မှာညီမမှာလည်းစိတ်ပင်ပန်းတာရှိညီမဆိုတာအရန်ကိုလေစိတ်ပန်းဆိုင်ရာအရန် strong ဖြစ်လို့ဒါညီမဒီလိုမျိုးရက်တည်ပြီးနေနေတာပေါ့နော်ဒါမှဒီရက်တည်မှာဆိုရင်ညီမအရန်စိတ်သက်ကြရတယ်depression ဝင်နေမှန်တာပြောမယ်ဆိုညီမဒီရက်တွေမှာဆိုကိုလို suicide လုပ်ချင်တယ်ဆိုတဲ့ဟာမျိုးတွေညီမဖြစ်တယ်အဲပြီးတော့ညီမကဟိုဆေးလေးတောင်မတောက်ဘူးကွာ drop တွေပါတယ်သုံးဖို့နေနေတာညီမမူးယစ်ဆေးဝါးနဲ့ပတ်သက်ပြီးညီမဘာမှမလုပ်အရက်သေးစားမတောက်ဘူးဆေးလေးလည်းမတောက်ဘူးညီမဟိုဘာမှအဲ့လိုမျိုးပေါ့နော်ဟိုစိတ်ပိုင်းဆိုင်ရာကိုပြောင်းလဲသွားစေစေဘာဆေးမှမတောက်ဘူးညီမကုတ်ကျမ်းဝင်ရလဲကိုယူဆိုင်တယ်ဆိုတာညီမရဲ့စိတ်ကဟိုတခြားဆေးဝါးတွေကြောင့်မလို့ပြောင်းနေဆိုတာမရှိဘူးဒါပေမဲ့ညီမ depression ဝင်နေညီမရှိမှာဟိုစိတ်ပိုင်းဆိုင်ရာနာကျင်မှုတွေရှိတယ်။ညီမတိတ်ပြီးတော့ဟိုအဲ့လိုထုတ်မပြရတဲ့ဆိုတဲ့အချိန်ကကြောက်ရလေ။လူတွေကညီမကိုမခံစားတတ်ဘူးလို့အဲ့လိုမျိုးထင်ကြတာပေါ့နော်။ဟိုတစ်ခါတလေကြောက်ရလူတွေကကိုကလှုပ်ပေးရတယ်ဆိုရင်တောင်းမှလေ။ဟဲ့နေငါလှုပ်ပေးလိုက်တယ်နော်ပေါ့။အဲကိုအဲ့လိုမျိုးဘလို့ခေါ်လဲကိုရီသွေးပြီးတော့ပြောတဲ့သူတွေကိုပို့ပြီးတော့ကောင်းတယ်လို့ထင်တယ်ပေါ့နော်ညီမရဲ့ဟိုဖြတ်တန်းလာတဲ့
လမ်းတစ်လျှောက်မှာညမနောက်ကျောကိုပြန်ကြည့်လိုက်တယ်ဆိုညမသူများကိုထိုးခဲ့တဲ့ဓာတ်ရာမရှိဘူးဒါညမကိုသူများနောက်ကျောကိုဓာတ်နဲ့ထိုးခဲ့လို့ဆိုလို့တော့မဟုတ်သို့တော့တစ်ဖက်နဲ့တစ်ဖက်မှာအငြင်းမတူတဲ့နားလည်မှုတွေရတယ်ကိုယ်စေတနာစော်ကားခံရတာတွေကိုယ်ချနှင်းမမသိချနှင်းသွားရဲဆိုတဲ့ဟာတွေကြုံရတဲ့အချိန်မှာညမလေဆက်ဆက်ချင်းနာကျင်ရတယ်ဟိုနာကျင်နာနဲ့ထပ်တူထပ်မြညမစိတ်ကကြမ်းတမ်းလာတယ်ဒေါသကြီးကြီးလာတယ်ပေါ့နော်အခုကျဘာဖြစ်လာလဲဆိုတော့ညမစိတ်တော်ရအောင်မကြိုက်တော့ညမဟိုစိတ်ပိုင်းဆိုင်ရာငြိမ်းချမ်းကျင်တယ်ညမကအရန်ဟိုအဲ့လိုမျိုး stress တွေအများကြီးလို့ဖြစ်တဲ့အတွက်ညမရွက်ချပင်ပေါက်လို့ပဲရောက်တဲ့နေရာမှာညမပျော်အောင်နေတယ်တွေ့ရသူနဲ့ညမတက်အောင်ပေါင်းတယ်ညမကိုကြောင်းပါဆိုညမကိုဂျိုကာပဲခေါ်ကြပါဆိုတော့ညမဖျားတရားလို့တဲ့သူနဲ့လည်းတဲ့တယ်စေးချရတဲ့သူနဲ့လည်းတဲ့တယ်ဟိုဘိုင်းကောင်ကြောက်ပြီးနဲ့လည်းတဲ့တယ်ဟိုဖလန်ဖလန်ထားတဲ့ကောင်မလေးနဲ့လည်းတဲ့ညမနဲ့မတဲ့တဲ့သူဆိုတာမရှိဘူးညမအကုန်လုံးနဲ့အဆင်ပြေအောင်ပေါင်းတက်တယ်ညမဒီလူကိုလုံးဝအဆင်မပြေတော့ဘူးဒီလူကမကောင်းတော့ဘူးဆိုရင်ညမမပေါင်းချင်တော့လို့ပဲစိတ်ကုန်သွားလို့ညမကစိတ်တူတယ်စိတ်ဆက်တယ်ဆိုပေမဲ့တာမန်ထက်ဆိုင်ရင်စိတ်ရှိရတဲ့မှာပါတယ်ကိုဟာကြီးတစ်ချိန်လုံးပေးနေရတယ်ပေါ့နော်ဒါပေမဲ့ပြန်ရလာဖို့မမျှော်လင့်ဘူးဒါပေမဲ့စော်ကားခံရတယ်များလာတဲ့အချိန်ကညမစိတ်နာကျင်ရတယ်ပေါ့နော်အဲ့တော့ညမကတခုခုဆိုရင်ရှင်းရှင်းရခရက်ထတယ်ထားပါတော့ဥပမာရှူတင်နောက်ကြရတယ်ပဲထားပါတော့ပေါ့နော်ရှင်မြတ်ကရန်နောက်ကြရဲဆိုတော့နောက်ကြခြင်းရဲ့ညီမရဲ့နောက်ွယ်ကညီမရဲ့ဖိအားတွေကိုဟိုမမြင်ရဘူးပေါ့နော်ဆိုတော့ညီမစင်ကြေးပေးရလည်းမဟုတ်ဘူးညီမမပြောပြတတ်တာအမရဲ့ဒီလားဆိုတော့ညီမနာကိုရောက်လာတဲ့သူတွေညီမနဲ့ဘေးကိုရောက်လာတဲ့သူတွေမှာဆိုတစ်ခါနေနှစ်ခါဆိုရင်ညီမနာအနီးကပ်နေပြီးသွားရဲဆိုရင်ညီမအဖက်မှာဘယ်လိုမျိုးတွေဟိုအားနည်းချက်တွေရှိရဲဆိုတော့မြင်လာတယ်ပေါ့နော်အဲ့ညီမအခုနောက်ပိုင်းမှာငါပတ်စံရှာမယ်လို့ပဲဖြစ်လာတယ်။ဘာလို့လဲဆိုတော့တန်ရုံးစင်တွေကိုနည်းနည်းသမျှနည်းအောင်ညီမဖြတ်ချတယ်။ကို့အတွက်ကို့အတွက်ကိုညီမမလုပ်ဘူးဆိုရင်ညီမကြတော့မှာညီမစိတ်ပိုင်းဆိုင်ရာအရန်နာကျင်ရတယ်။ဒါဘာပဲဖြစ်ဟိုအဲ့အကြောင်းနဲ့ပတ်သက်ပြီးတော့ပြောရင်ညီမငိုချင်တယ်ပေါ့နော်။ဒါပေမဲ့ညီမအလုံးရှိနေတဲ့အချိန်ကကြာညီမအလုံးလုံးရမယ်ဆိုတော့စိတ်နဲ့ညီမဟိုကိုပြိုလဲလို့မရဘူးပေါ့နော်။အခုချိန်ထပ်ပါတော့ညီမငိုတယ်ဆိုညီမမိတ်ကက်ဆရာတွေညီမနဲ့အလုံးလုံးတဲ့သူတွေဟိုသူတို့အတွက်ပို့ပြီးအလုံးရှုပ်အောင်မှာဆိုလို့ပေါ့နော်။ညီမမအဲ့လိုစိတ်ပိုင်းဆိုင်ရာဖွင့်ချလိုက်ရင်တောင်မှလေဟိုညီမအတွက်နေရအရန်ရှာတယ်ပေါ့နော်အဲ့ညီမတီးတန့်ဆန်လာတယ်နည်းနည်းတမျိုးဖြစ်လာတာပေါ့နော်အဲ့ဆိုတော့ခါကျတော့ဒီလိုပဲညီမဒီရဲ့ဘိုင်းမှာစိတ်ယောဂါတခုခုဖြစ်နေတယ်လို့ပဲစိတ်ကြယောဂါရနေလားမသိဘူးညီမဒီရဲ့ဘိုင်းမှာလေကုကုကိုလေတခါလေလို့လေတေးပလိုက်ချင်တယ်ဆိုတော့စိတ်တည်းညီမတကယ်ဖြစ်တယ်ဘာလို့ဆိုညီမနောက်ကိုလှည့်ကြည့်လဲလို့ရှိရင်ညီမရဲ့နောက်ကျောမှာကြောပဲရှိတယ်ဘာမှမရှိဘူးပေါ့နော်ဆိုအရင်အထီးကျန်တယ်လို့ခံစားရတယ်ဘောနော်သူများကအကူကတော့မဟုတ်ဘူးဒါပေမဲ့တစ်ခါတလေကြောက်လို့ရှိရင်လူတစ်ယောက်ကမိမတော့၎င်းယောက်ျားတော့၎င်းမိလို့ရတယ်ပခုံးတစ်ခုလိုချင်တယ်ဒီလားမိလို့ရတယ်ပခုံးဆိုအဲ့ဒီလူကမိန်းကလေးဖြစ်ချင်လည်းဖြစ်မယ်ယောက်ျားလေးဖြစ်ချင်လည်းဖြစ်မယ်ဘောနော်ဟိုလို1900နဲ့ relationship မဟုတ်ဘူးဆိုရင်တောင်မှကိုယ့်ကိုနားလည်ပေးတယ်ဆိုရဲဟိုပခုံးတစ်ခုလိုရဲပေါ့ညီမအရင်စ조사ရမှာရဲဒီလားညီမအရင် active ဖြစ်တယ်ညီမစီမှာအလုံးနဲ့ပတ်သက်ညီမအရင်လောဘရှိရပြီညီမကလေဟိုလူကအိတ်ချင်တောင်မှလေစိတ်ကအလုံးလုံးနေတဲ့အချိန်မှာညီမအိတ်ဆေးတောင်းတာညီမကဟိုအိတ်မပြော်တော့ဘာလို့ဆိုညီမအရင်နားလေသွားတဲ့အချိန်မှာငါအတွက်ကငါရှိမှရမယ်ဆိုတာဖြစ်သွားတာပေါ့နော်ညီမစီမှာ background ကောင်းကောင်းတစ်ခုလည်းရှိခဲ့ဘူးတယ်ညီမကို supporting ကောင်းကောင်းပေးတယ်ဆိုတဲ့ပတ်ဝန်းကျင်တစ်ခုလည်းရှိခဲ့ဘူးတယ်သို့တော့သူတို့ကမကောင်းပြောတာမဟုတ်ဘူးနော်လူဆိုတဲ့မျိုးကကိုဘလောက်ပေးဆက်ပေးဆက်ကိုဘလောက်ပေးဆက်ရင်တော့မှငါနဲ့ကိုအဲ့လိုပြောပေးနေရင်တော့လို့မပြောဆိုရင်မသိချင်အောင်စောင်းတာလားမသိရလားအဲ့လိုမျိုးပတ်ဝန်းကျင်ဆိုတာတသက်ရှိရယ်လူဆိုတော့ကိုနာမနာတယ်လို့ထင်တာညီမကသူများရဲ့လို့မိမဆန်ပြီးတော့လေအညာအညာမလုပ်တတ်တော့လေတနာစရာကောင်းမနေရလားတော့မသိညီမတနာလည်းမခံချင်အောင်ဒါပေမဲ့နားလည်းပေးရဆိုတော့လိုချင်တယ်ညီမလည်းလူညီမလည်းခံစားရတယ်ပေါ့နော်အဲ့ခါကျတော့ဟိုတခါတလေကြောက်ရလေညမဒီမှာအလုပ်တခုလုပ်နေလို့ဘေးနာစကားလာပြောရဲဆိုရင်တော့မလေညမခေါင်းကမရတော့ဟိုရက်တည်းရဆိုညမတောက်လျှောက်အန်နေရအဲ့တင်မလားအန်နေရဆိုလို့လေရုပ်ရှင်တွေရလို့မျိုးညမကားလေးတွေရလို့မျိုးတခုခုလို့မထင်နဲ့အဲ့လိုမဟုတ်ဘူးเนาะညမရဲ့ PDF ကာလာပြီးတဲ့အချိန်မှာညမဟိုဘယ်လိုပြောမလဲအော်အဲ့ကာလာမှာကြောက်အော် main ကလေးတွေဒီလိုအချိန်မှာဆိုဝမ်းနေတတ်တယ်ဆိုကိုကိုအမြင်နဲ့ညမရဲ့အားပေးပေါ့ညမကိုတိုင်းပဲကိုအမြင်နဲ့အတင်းနေပေါ့နော်ဒါပေမဲ့အဟပြီးရဲ့ချိန်မှာလည်းအဆင်မပြေမှုတွေညီမကိုအာယုံစားတာတွေပြီးရခါကျတော့ဟိုညီမဒီအလုပ်တစ်ခုလုပ်နေဆိုညီမခေါင်းထဲကိုအများကြီးမထည့်နိုင်တော့အခုနောက်ပိုင်းမှာလေဟိုအာယုံကြောဘာဖြစ်လာလဲမသိညီမစိတ်ညစ်မခံနိုင်တော့အဲ့ခါကျတော့ညီမလေစိတ်တက်တွေကြလာသလားအဲ့ဒါကြီးကိုလည်းညီမအခြေအနေတစ်ခုကိုပြောင်းလဲလို့ရအောင်ညီမစိတ်လျှော့တယ်ဆိုတော့ညီမက
ကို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 စိတ်ကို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 စေကူနေရွာညီမအရင်ဒေါသကြီးရယ်ဆိုโอเคငါအဲ့ဒါဆိုများငါဘာလို့စိတ်ရမ်းကြီးနေရလဲသူတို့ကောင်းလို့များငါမကောင်းတာလားဆိုပြီးညီမစိတ်လျှော့ကြီးရယ်ဒါပေမဲ့သူတို့ဒုံရင်ကဒုံရင်ပဲဆိုတော့ညီမနားလေတော့တခုကအောက်ခြေမှာပဲပြောတဲ့သူတွေကသူတို့ခြေတော်ထဲမှာပဲပြောတဲ့လောက်ကခြေတော်ထဲမှာပဲသူတို့နေမှာပဲညီမအပေါ်ဆွဲတင်နေဆိုရင်လဲသူတို့မပြောဘူးလေဘာဆိုသူတို့အတွက်သူတို့ရဲ့ခြေတော်ကြီးရမှာဒါသူတို့ရဲ့နိဗ္ဗာန်ဖြစ်နေအောင်တိလာညီမကသူ့ကိုကောင်းကောင်းမွန်မွန်ဂရီပါကော်စောပေါ်ကိုထိုင်နေရင်သူတို့မပြောတော့ဘူးလေဆိုတော့လွတ်ချတဲ့အရာတွေကိုညီမလွတ်ချရဲသို့တော့ညီမအခုချိန်ဒီပေါ့နော်ကိုကိုကိုပုံမှန်မဖြစ်သေးဘူးပေါ့နော်အဲ့တော့ဒီရဘက်မှာညီမအဲ့လိုနည်းနည်းစိတ်ထက်ကြရတယ်စိတ်ထက်ကြရပြီးတော့အဲ့လိုညီမတကယ်ကိုညီမအဲ့လိုကငါကဘယ်တော့မှတက်တည်ရဲ့လူမဖြစ်ချင်ဘူးလို့ပြောခဲ့တဲ့မိန်းမကလေညီမအဲ့လိုဟိုနာကျင်ပြီးတော့တည်ရတာတွေလည်းညီမမကြိုက်ဘူးညီမငရေကြီးမှလည်းကြောက်တယ်ပေါ့နော်အဲ့လိုလေအဲ့နေနဲ့တည်သွားရင်ကောင်းမှာပဲဆိုပြီးတော့ညီမတကယ်ဖြစ်တယ်ဒီလိုရက်တည်တယ်မှာဘာလို့လဲဆိုတော့ညီမအမေလေးဆိုတာလည်းအဲဘယ်လိုပြောရမလဲညီမနဲ့အားကြောင့်လေတိုက်မိသားစုချင်းမှလည်းတိုက်မတူနေဘူးဆိုရင်ညီမရဲ့နာကျင်မှုတွေကိုသူတို့နားလည်းမပေးနိုင်အောင်ဆိုညီမအဲ့ခါကျကိုကွာသူတို့ပေးဆက်တဲ့သူပဲဖြစ်ချင်တော့တာအဲသူတို့ကိုညီမဖြည့်ဆည်းရတဲ့သူပဲဖြစ်ချင်တော့တာညီမရဲ့နာကျင်မှုတွေကိုသူတို့ကိုပြောပြပြီးတော့သူတို့ကနာကျင်မှုတွေကိုညီမမခေါ်ချင်တော့ဘောနော်အဲ့တော့ညီမဒီဘက်မှာစိတ်ကောလူရောအရင်စင်ပြေမနေအဲ့လိုရောအရင်စိတ်တက်ကြရဲဆိုတာမျိုးဖြစ်ပါတယ်ဒါပေမဲ့ညီမကမ္ဘာရှေ့မှာငိုပြတော့မဟုတ်ပါညီမတော်ရမျက်ရည်မကျတဲ့လူကဒါပေမဲ့ညီမဒီနောက်ပိုင်းမှာညီမခံရတာများလာရဲ့ဆိုတဲ့အချိန်မှာညီမဟိုက်လို့မခံနိုင်တော့တကယ်မခံနိုင်တော့အဲ့အဲ့ဒါကိုမကြိုက်တော့အဲ့လိုပါမို့ညီမမိသားစုကညီမဒုက္ခမပေးဘူးညီမအဲ့လိုအဓိကဘာလဲဆိုညီမစေတနာထားတာအရင်ဒုက္ခညီမလူတယောက်ကိုကွာကူညီမယ်လို့ဆုံးဖြတ်လိုက်ပြီဆိုရင်သူ့ရဲ့အစအဆုံးကိုတွေးတယ်ညီမတို့တော့ဘယ်သူမှတာဝန်ပေးပြီးတော့နင်ထားလို့ရမယ်နင်ထားလို့ရမယ်လို့တော့ပြောတာမဟုတ်ညီမတို့ကိုယ်တိုင်ကိုကလေတာဝန်ယူမှုတာဝန်ခံမှုသိနေတာညီမပတ်ဆက်ရသည်ဖြစ်စေညီမပတ်ဆက်မရသည်ဖြစ်စေညီမတာဝန်ယူတဲ့လူတစ်ခုကိုညီမဆုံးခန်းတိုင်အောင်ညီမတေချာလုပ်ပေးရဲ့ဘာလို့ဒီအကိစ္စကွာမဟုတ်တယ်လောရမှာဟုတ်လဲလောရမယ်အတူတူညီမတစ်ခါရဲနဲ့ပြီးအောင်လို့ညီမတေချာလုပ်တယ်ညီမအပင်မခံတဲ့စိတ်ကောလူပါဗောနော်ဒီလိုမျိုးစီးပွားရေးကိစ္စတော့လကောင်းလူမှုရေးကိစ္စတော့လကောင်းအဖက်ဖက်မှာဗောနော်ညီမနင်းချခံရတာတို့စေတနာစော်ကားခံရတာတို့များလာရဲဆိုတဲ့အချိန်မှာညမပြော့တော့ဘူးအဲ့လိုမျိုးကသူများလို့လဲအများနှိမ့်လူမိုးခါရည်လဲညမမတောက်ချင်ညမကိုယ်ပုံစံလေးနဲ့ကိုနေချင်တယ်မှရဲတိလားဆိုတဲ့အချိန်ကကြောက်မိသားစုကလည်းဒုက္ခပေးနေရတော့မဟုတ်ဘူးဒါပေမဲ့ညမကိုယ်တိုင်ညမပြင်ရမှာညမလူများတစ်ခါရဲ့ဟိုအပူကိုခေါင်းထဲထည့်တာရဲ့တာဝန်ယူမှုတာဝန်ခံမှုရှိတာတွေကိုညမရှော့ရမယ်ဆိုတော့ညမမှာပလန်ထားထားတယ်ဒီနှစ်နှစ်ကိုညမအလုပ်လုပ်ပြီးရင်ဒီနှစ်ရဲ့နောက်ပိုင်းကညီမအတကြီးဆိုတာနဲ့ကို့တပည့်ကိုကြည့်တော့မှာပေါ့နှစ်နှစ်ရဲ့နောက်ပိုင်းမှာညီမဆွဲခေါ်တိုင်းပါမလာတော့ဘူးဆိုတော့ပတ်ဝန်းကျင်အကုန်လုံးကိုညီမစွန့်မယ်ဒါတော့မှညီမဒီမှာငဲ့စရာလေးတွေရှိနေသေးတယ်ညီမဒီမှာတော့မနေချင်တော့နိုင်ငံခြားမှာပဲသွားနေတော့မယ်ဆိုပြီးတော့အင်္ဂလိပ်စာရေးလေ့လာတယ်